အားလုံးပဲမင်္ဂလာပါခင်ဗျာဆိုတော့ဒီနေ့တော့ if function နဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာကျောင်းသားတွေရဲ့ရမှတ်တွေဖြည့်ထားပါတယ်သူရမှတ်တွေက50တဲ့ကျော်ခဲ့မှာဆိုရင်သူတို့စမ်ဝဲအောင်မယ်50တဲ့နည်းခဲ့မှာဆိုရင်သူတို့စမ်ဝဲကျမယ်ဆိုတော့ကျွန်တော်တို့ဒီ logical test ကိုကျွန်တော် if function အသုံးပြုပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ် if function ပဲဖြစ်ဖြစ် where function ပဲဖြစ်ဖြစ်အသုံးပြုမှာဆိုရင်ပထမဆုံးတော့ကျွန်တော်တို့ဒီမှာကျင့်ရရပါတယ်ပြီးပြီးတော့ကျွန်တော် if ကိုအသုံးပြုမှာဖြစ်တဲ့အတွက် if ပြန်လိုက်ပါတယ်အဲ့လိုကျွန်တော် formula name ရိုက်ပြီးပြီဆိုရင်ဝင်လာလေးရရပါတယ်အဲ့တော့အောက်မှာပေါ်နေပါပြီ logical test value if true value if false ပေါ်နေပြီအဲ့တော့ logical test ကိုကျွန်တော်ရေးမယ်ဒီ query ရဲ့ column က b ဒီ query ရဲ့ row က2ဒီ query ကိုကျွန်တော် refer လုပ်မှာဖြစ်တဲ့အတွက် b2 ရိုက်လိုက်ပါတယ်အဲ့တော့ b2 query ကိုသူက selection ပြပါတယ် b2 ဒီ greater than or equal 50ဒါကျွန်တော်ရဲ့ logical test ပါဒီ query ဒီ50နဲ့ညီမယ်50တဲ့ကြီးခဲ့မယ်ဆိုရင်ဘာဖြစ်စေချင်လဲအောက်မှာပေါ်နေပါတယ် value if true တော့သူ plus ပြီးမယ် okay ဒါလေးကိုကျွန်တော်ပေါ်စေချင်တဲ့ဟာကိုလက်တောင်ဖွင့်ပေးနေရေးရပါတယ်ပြီးပြီဆိုရင် comma ခံရပါတယ်အဲ့ဒီမှာ value if false ပေါ်နေပြီတကယ်ပဲ50ထက်ငယ်ခဲ့မယ်ဆိုရင် true ပြီးပြီဆိုရင်ကျွန်တော်ရဲ့ statement ပြီးသွားပြီအဲ့တော့ compile ပြန်ပေးပါအဲ့ဆိုတော့ကျွန်တော်ဒီကောင်အန်တာခောက်လိုက်တယ်ဒီမှာ plus ပေါ်ပါတယ်ဘာကြောင့်လဲဆိုတော့ဒီ98က50တဲ့ကြီးနေလို့ပါအဲ့တော့ဒီ formula လေးကိုကျွန်တော်က auto fill နဲ့ဆွဲချလိုက်မယ် okay ဒီတော့45 30လေးမှာ fill ပြပါတယ်25 fill ပြပါတယ်ကျွန်တော်50တဲ့ကြီးတာတွေကိုသူက plus ပြပါတယ်နောက်တစ်ခုကျွန်တော်ထပ်ပြီးတော့ထပ်ရှင်းပြခြင်းနဲ့ဟိုဒီចောင်းသားတွေကတကယ်များ80တဲ့ကျော်ခဲ့မှာဆိုရင်ကျွန်တော်ကသူတို့ destination ဘုံလို့ပြခြင်းနဲ့ပေါ့နော်အဲ့တော့ if function ဝယ်သုံးမယ်ဖြစ်တဲ့အတွက်ညီမညင်လိုက်ပါတယ် if ဒီဆိုရင်ခုနကမဲ့ b2 greater than or equal 80 80နဲ့ညီမဲ့80တဲ့ကြီးမဲ့ဆိုရင်ကျွန်တော်တို့ကိုဂုဏ်လုပ်ပေးမယ်အဲ့တော့ station ရောပြန်ပေးလိုက်ပါတယ်ကွန်မာခံနဲ့အကယ်၍တို့က80အောက်ရောက်မယ်ဆိုရင်တို့ဘာမှမဖော်ပြသေးခြင်းဘူးအဲ့အတွက်ပြတောင်ဖွင့်ပေးကြတယ်မှာကျွန်တော်ဒီမှာဘာမှမရေးတော့ပါဘူးပြီးပြီဆိုကျွန်တော် under ခောက်လိုက်တယ်အဲ့တော့ဒီမှာဘာမှမပေါ်ပါဘူး။ဘာကြောင့်မပေါ်လဲဆိုတော့ဒီကောင်က80ထက်နည်းနေလို့ပါ။အဲ့တော့ကျွန်တော်ဒါလေးကိုဆွဲချလိုက်တယ်။80ထက်ကြီးတဲ့ကျွန်တော်တို့အကွက်ဒီမှာသူက distinction ပုံလို့ပြထားတာကိုတွေ့ရမှာပါ။